မဲမျိုးသူစာပေဟောပြောရန်ရောက်လာခဲ့သည်အထက်တန်းကျောင်းတွင်ဟောပြောရမည်ဆို၏ကျွန်တော်တို့မော်တော်ကားသည်ကျောင်းဝင်းအတွင်းသို့ဝင်လာခဲ့သည်ကျောင်းရှိတွင်ကျောင်းဆရာကြီးနှင့်အတူဆရာဆရာမများမြို့ခံလူကြီးများစောင့်ကြည့်နေကြသည်ကျွန်တော်တို့ကားပေါ်မှဆင်းကြသည်ဟိတ်ကောင်ကြီးငါဖြစ်မင်းပါလာမယ်ဆိုလို့ဝန်တာလိုက်တာကွာဖြန်းဆရာကြီးသည်ပျော့ပျော့ဆွတ်ဆွတ်ပြင်ကျွန်တော်ကြောပြင်ကိုပြောတင်လိုက်နှက်လိုက်ပါလေကျွန်တော်လည်းမမြော်လင့်မဲ့ငယ်ဆရာကိုတွေ့ရတော့ကြောင့်ဝန်တာအားရဖြစ်နေသည်တို့တော့ဆရာရှေ့မောက်ရောက်တော့တပည့်ပြီးပြီးအလိုလိုပင်တတီဝူဝူဖြစ်နေ၏ဆရာဒါကဆိုင်ဆရာမင်းကျော်ဒါကဆရာမောင်နေဝင်းဒါကတကြက်မောင်ထူးအခုဘုံမှုငိမ့်စားပါဒါကတက္ကသိုလ်များစိမ့်ပါဆရာကျွန်တော်ကဆရာကိုအတူပါလာသည့်ဆိုင်ဆရာများနဲ့မိတ်ဆက်ပေးသည်ဆရာကကျွန်တော်တို့အဖွဲ့ကိုမြို့ခံလူကြီးများဆရာဆရာမများနဲ့ပြန်မိတ်ဆက်ပေးသည်ဆရာမျက်နှာမှာပြုံးပြော်နေ၏ကဲလာစားအစ်စ်မင်းထမင်းပြင်ထားတယ်ထမင်းအရင်စားလိုက်ကြရအောင်ဆရာကကျွန်တော်တို့ဖွဲ့ကိုထမင်းပြင်ပေးထားသောအခန်းစီသို့ခေါ်သွား၏မင်းကိုဒီလိုမြင်ရတာငါဝမ်းသာလိုက်တာကွာဆရာ၏ဝမ်းသာစကားများမှာထက်နေပါပြီထမင်းကြွေးတော့လဲဆရာသည်တခြားဆိုင်ဆရာများကိုပြင်းများထည့်ပေးသည့်ဤသူတပည့်ဖြစ်သူကျွန်တော်ပကံတဲသို့လဲထည့်ပေး၏ဟစ်ကောင်စနိုက်ကြော်ကြီးစားလေကွာငါကိုယ်တိုင်ကြော်ထားတာကွာဟေ့ဒါကငါ့နှုတ်ခဲကြော်လေကွာအယဘယစားချက်မှာကွာယခုအခါအကျဉ်းနာစေတနာတို့ဖြင့်ကျွန်တော်ကိုအဲ့ခံကျွေးမိတော့ဆရာယခင်အခါကကျွန်တော်စေတန်းကျောင်းသားလေးကဲမင်းမအပြစ်ရှိလားမရှိဘူးလားပြောစမ်းဆရာမျက်နာကတင်းတလူလေတန်းကလည်းမာဤရှိပါတယ်ဆရာကျွန်တော်ဝန်ခံရသည်အပြစ်ရှိရဆိုရင်မင်းလုပ်တဲ့အပြစ်ဟာရိုက်တင်သလားမရိုက်တင်ဘူးလားပြောရိုက်တင်ပါတယ်ဆရာကဲဒါဖြင့်ဟိုဘက်လှည့်ဆရာကစပွဲကိုမှကျိန်လုံးရှည်ကိုဆွဲယူလိုက်သည်ကျွန်တော်ကြောက်မိတော့လဲစိတ်ကိုတင်ထားလိုက်၏လက်ပိုက်ထားလိုက်စမ်းလက်ကိုထိသွားလိုက်မယ်ဆရာကကျိန်လုံးကိုဆွဲမြောက်လိုက်တော့ကြောင့်ကျွန်တော်လှည့်မြန်စွာလက်ပိုက်လိုက်ရ၏ကျိန်လုံးနှင့်တင်မထီရာဆုရသောအတန်ထွက်လာ၏ရှွမ်းကျွန်တော်စိတ်တင်းထားသည့်ဂျာကပင်ခောက်ကော့၍သွားမိ၏ကျိန်လုံးကြားသည့်နေရာတစ်လျှောက်မှာပူကနေဖြစ်သွားပြီးဆုရှစွာနာကျင်သောဝေဒနာကိုဆူဆူရွရွခံစားရသည်။နောက်တစ်ချက်ရှွမ်းပို၍ခါသည့်စွာနာကျင်တတိယတစ်ချက်ရှွမ်းနာကျင်လုံး၏အသားများတဆက်ဆက်တုံလာ၏။တောကျွန်တော်အခန်းထဲမှထွက်လာသောတင်မနှစ်ဖက်လုံးမှာမိစဖြင့်ထိုးထားသလိုပူခြင်းဆက်ခြင်းနာခြင်းဝေဒနာများကိုခံစားနေရသည်။နာကျင်လုံးသောတင်မကိုခလီးခင်တယောက်လိုပင်လက်ဖြင့်ပုတ်သက်ခြင်းလာပါသည်။သို့သောဆယ်တန်းကျောင်းသားကြီးဖြစ်နေပြီမို့ရှက်သောကြောင့်စိတ်ကိုအတင်းထိန်ထခ၏အတန်းထဲဝင်လာသောအခါကျွန်တော်ကအလုံးကိုကြည့်နေ၏ကျွန်တော်တို့အတန်းနှင့်ရုံးခတ်မှနီး၍ဆော့ဆော့ကရိုက်တံများကိုပင်ကြကြပေလိမ့်မည်တင်ပါးကနာရသည့်အထင်မှမျက်နှာတစ်ခုလုံးထူပူနေအောင်ရှက်နေရပြန်သည်သို့သောရှက်သည့်စိတ်သည်နာသည့်ဝေဒနာကိုမဖုံးလွှမ်းနိုင်ကျွန်တော်ခုံနေရာကိုဝင်ထိုင်သောအခါနောက်မှဆိုင်ကုန်နှင့်တင်ပါးကိုခပ်ဖြစ်ဖြစ်လေးထိပုတ်ပြီးသွားရ၏လက်ဖြင့်ပုတ်တီလောက်မမြင်သာတော့လဲဆက်ဖြင်းဖြင်းနာကျင်သောဝေဒနာမှနည်းနည်းတော့တက်တာသွား၏ကိုယ်အပြစ်နဲ့ကိုယ်မှုဆရာကိုစိတ်နာစရာမရှိအမှန်တော့လဲကျွန်တော်ကျူးလွန်သောအပြစ်မှဆရာရိုက်တင်သည်ဆရာကကျွန်တော်တို့ကိုဆယ်ရင်းဆောင်မှုပွဲအောင်စေခြင်းသည်သူကိုယ်တိုင်ကြွကြွဆဆတင်ပေးယုံသာမကညတွင်ကျွန်တော်တို့ဆယ်ရင်းကျောင်းသူကျောင်းသားများကိုကျောင်းသို့ခေါ်ပြီးစာချက်ခိုင်းသည်ကျွန်တော်တို့ကဆယ်တန်းကျောင်းသားမှလည်းများလာသည်မဟုတ်အလုံးမှ28ရောက်ညတိုင်း9နာရီမှ9နာရီအထိကျောင်းမှာပင်စာကျက်ရသည်ဆရာကသူကိုယ်တိုင်စောင့်၏စာကျက်ရင်နားမလည်သည့်ရှိလျင်မေးလျင်ရှင်းပြတတ်သည်ညသူကိုယ်မှစာကျက်ခြင်းပြက်ကွက်ခွင့်မပြုရုပ်ရှင်ကြည့်ခြင်းလျင်စနေတရက်သာကြည့်ခွင့်ပြုသည်ထိုညနေကတော့ကျွန်တော်ကနေမကောင်းဟုအကြောင်းပြပြီးဆရာကိုခွင့်တိုင်လိုက်သည်ဟုတ်တယ်မင်းကြည့်ရတာမျက်နှာညှိုးနေတယ်ပြစမ်းဆရာကနဖူးကိုစမ်းကြည့်သည်ကိုကတော့မပူပါဘူးပင်မန်းလို့အားနေတာနေမှာပါနေုံဆရာဆေးပြုတ်မယ်ဆရာကဆေးဖြူပြားလေးနှစ်ခုကိုပေးသည်အိမ်ကျတော့ဓာတ်ကိုတောက်ပြီးအိတ်လိုက်တော့ဆောင်းမွေးဘဲကအရေးကြီးပင်မဲ့ကျမ်းမာမစာကျူးစားနိုင်မှာအိတ်တာအိတ်လိုက်ပါကွာနေကောင်းတော့ပူကျူးစားကြတာပေါ့ဆရာ၏စေတနာအကျဉ်းနာကြောင့်ကျွန်တော်စိတ်မကောင်းဖြစ်မိတာတော့အမှန်ပါအမေတို့ကျွန်တော်နေကောင်းပါလိရုပ်ရှင်ကြည့်ခြင်း၍ဆရာကိုညာပြီးခွင့်တိုင်ခြင်းဖြစ်သည်ရုပ်ရှင်ကလည်း
ကျွန်တော်အလွန်သဘောကျသောတာဆန်ကဆရာစေတနာကိုအားနာ၍ရုပ်ရှင်သွားရမည်ကိုဝင်လေးနေမိ၏။လမ်းတို့ရောက်မှပင်ခြေတုံခြေကျဖြစ်နေရသည်သည်။ဆရာကတော့တကယ်နေမကောင်းမှုမှတ်လို့ဆေးထောင်ပြလိုက်ရှာတယ်။ငါရုပ်ရှင်သွားရင်ဆရာစေတနာကိုစော်ကားတယ်လို့ဖြစ်တော့မှာပဲ။ကျွန်တော်အိမ်မှပင်စာပြန်ကြည့်တော့မည်ဟုဆုံးဖြတ်လိုက်သည်။ရုပ်ရှင်ရုံဘက်သို့သွားနေသောခြေလက်များကိုရက်လိုက်သည်။ထိုအချိန်မှပင်ရုပ်ရှင်ရုံမှရေခင်းတဲ့တပြားဖွင့်ဒီကိုကြားရသည်။ဤတပြားဖွင့်ပြီးလျှင်ရုပ်ရှင်ပြတော့မည်။နမူနာကြည့်ထားမိသောတာဇန်စကားကလည်းအလွန်ကောင်း၏။တာဇန်ຫນွေကျိုးဖြင့်လွှဲ၍တပင်နဲ့တပင်ကူးသွားသည်ကိုလည်းကျွန်တော်သဘောကျလာသည်။ရေထဲတွင်မိချောင်းနှင့်တခမ်းကုန်းပေါ်တွင်ကျက်နှင့်တခမ်းများလည်းပါသည်။ကျွန်တော်အချောင်များသည်လေးလံစွာဖြင့်ရုပ်ရှင်ရုံသို့ရှိရှုသွားနေကြပြန်၏။ကျွန်တော်ရုပ်ရှင်ရုံရောက်တော့လူအားလုံးရုံထဲဝင်ပြီးကြပြီ။ကျွန်တော်ဘေးပတ်ဝန်းကျင်ကိုလှည့်ကြည့်၏။ဆရာကမကြာမကြာရုပ်ရှင်ရုံသို့လာပြီးကျောင်းပြင်းများကိုစောင့်တက်သည်။ဆရာ၏အရေးအယံကိုမတွေ့ရ။ကျွန်တော်လက်မှတ်အမြန်ဝဲပြီးရုံထဲသို့ဝင်ခဲ့၏။ခုံတွင်ထိုင်မိသောအခါရုပ်ရှင်စပြပြီ။ကျွန်တော်အလွန်သဘောကျသောတာဇန်ကဆရာကိုလည်းမေ့သွားပြီးဇေနဲ့ဆောင်မပွဲလည်းမေ့သွားပြီးတစ်ပင်ပေါ်မှတာဇန်၏အင်္ဂလိပ်မှာစိတ်ကူးရင်စရာကောင်းသည်တစ်ပင်တစ်ပင်မှတစ်ပင်တို့ຫນွေကျိုးဖြင့်လွှဲသွားသောတာဇန်မှာအားကျစရာကောင်းလာ၏စိတ်တည်ရေကိုမလုံမလဲဝထားသည့်ကပင်ထူးခြားသောအလှလူဖြူမာလေးရေကူးသည့်အခန်းကိုတော့တိတ်ကြိုက်ဟာမိချောင်းကြီးလာနေပြီကောင်မလေးတော့ဒုက္ခတာဇန်၏တောတန်ပြီးသောအော်တန်ကိုကြားရသည်ထိုအတန်ကိုစိတ်ထဲမှမှတ်ထားလိုက်၏အပြင်ရောက်ရင်អော်ကြည့်ရမည်တစ်ပင်ပေါ်မှတာဇန်သည်ရေထဲသို့ဒိုင်မင်ထိုးချလိုက်၏မိချောင်းနှင့်တက်သည်တာဇန်၌၏ကျန်ကြီးနှင့်တက်တော်လဲတာဇန်၌၏လူရိုင်းများနှင့်တိုက်တော်လဲတာဇန်၌၏စင်ကြီးတွေကတာဇန်ပတ်မှကူညီသည်လိမ္မာပန်းနှင့်သောချင်ပန်စီယောက်ကလေးများကလည်းတာဇန်ပတ်မှကူညီ၏ဇလန်းတစ်ခုလုံးစိတ်ဝင်စားစရာကောင်းသည်သဘောကျစရာတွေကြီးဖြစ်သည်စကားကြည့်ပြီး၍ပြင်းကြောင်စာတန်းပေါ်လာသည်ကိုပင်ထက်၍ကြည်ကျင်နေသည်သည်လူတွေအားလုံးယုံထဲမှထွက်နေကြပြီးဟူဟူကောင်းလိုက်တာကွာကျွန်တော်လေးလံစွာထား၍ယုံထဲမှထွက်ခဲ့၏ရုပ်ရှင်ရောအပေါက်မှအပြင်ဘက်သို့ရောက်သည်နှင့်တွေ့ရသည်ကကျွန်တော်ကိုရက်ဆောင်နေတော်ဆရာဟာတွားကင်စိတ်ထဲမှရေရွလိုက်မိ၏ဖြစ်နိုင်ပြီဆိုရင်တာဇန်လိုအော်ပြီးငွေကျိုးဖြင့်လွဲခုံ၍တောနဲ့ကြီးထဲမှာပြတ်ကွယ်သွားလိုက်ခြင်း၏ဘလို့လေနေကောင်းရင်လားဆရာမေးပုံကအေးအေးမှန်မှန်ပဲတို့တော့ကျွန်တော်နားပါတော့မိုးချိုးတန်လိုပါပဲမျက်ပြင်မနဲ့ကြောင်မတက်ခင်ရုံးကန်းကိုလာခဲ့ဆရာထွက်သွားလိမ့်ပြီနာပြီတာဇန်လည်းမကင်နိုင်ချင်ပန်စီကြီးတွေလည်းမကင်နိုင်စင်တွေလည်းမငှောက်ဘူးမကင်နိုင်တော့ဘူးဆရာကရိုက်ပြီးသည့်ညနေမှစ၍ကျွန်တော်ကိုအိမ်ပြန်ခွင့်မပြီးတော့ဆရာအိမ်မှာပဲစာကျက်ပြီးဆရာအိမ်မှာပဲအိပ်ရသည်ဆရာညီနှင့်အတူကျွန်တော်တို့တငယ်ချင်း၄ယောက်ဖြစ်၏ညပိုင်းတွင်အချင်းရေငိုက်လင်းဆရာကကော်ဖီဖြတ်တိုက်၏မနေ့ကျတော့ဆော့ဆော့နှုတ်၍စာကျက်ခိုင်းရင်စာကျက်ပြီးတော့ဆရာကိုယ်တိုင်ကျော်သောထမင်းကျော်ကိုစားရ၏ထို့သို့ဖြစ်ဖြစ်စီစီလှုပ်ပေး၍လဲထိုနှစ်ကကျွန်တော်တို့ဆယ်နှစ်ဆောင်မပွဲအောင်မြင်ခဲ့ကြသည်အခုတော့စာပေဟောပြောရန်ရောက်လာသည့်တပည့်ကိုဆရာကဝမ်းပန်းသက်သာကြိုဆိုနေသည်သူကိုယ်တိုင်ကြော်ထားသောစနိုက်ကြော်များနွမ်းတို့တဲ့ခဲကြော်ကိုလည်းကျွေးနေပြန်သည်ဆရာ၏စေတနာမြတ်တာအကျင့်နာတို့ကြောင့်ကျွန်တော်ရှင်မှာတာယာကြည်နုရလွန်သည်ထမင်းစား၍ပြီးတော့ဟောပြောပွဲမစမီဆရာကိုကျွန်တော်ယူတည်စွာကြတော်သည်ဆရာကတတွတွနှင့်ဆုရွေတတိကြီးပေးနေသည်ထိုနေ့ကဟောပြောပွဲမှာတာဇန်နှင့်ကျွန်တော်အကြောင်းပါဝင်သွား၏တစ်ချိန်ကရိုက်တော်သူရောအရိုက်ခံရတဲ့သူပါစိတ်မကောင်းဖြစ်ရတဲ့ဖြစ်ခဲ့ရသောအဖြစ်ပြီးယခုတော့လေကြည်နူးစရာကြိုစရာရှည်ဆုံးမှနားထောင်နေသောဆရာခေါင်းတညိမ့်ညိမ့်နှင့်ပီတိဖြစ်လျက်ဂုံလူလျက်နှင့်ပေါ်